ตุ๊บเป็ดตุ๊บพ้องจินเราชอบเปียวเลยตุ๊บเป็ดตุ๊บพ้องจินเลยสมมุติตุ๊ดมาลาไปจะมีวันแค่นี้ป่ะแล้วบาเชิญเราลาไปกันล่ะฉันน่ะลุกแท้ๆไม่มาสิเนี่ยถ้าตะแค่เลยตุ๊ยนี่แหละจ้องเปียวเปียฉันน่ะไม่ติดหรอก ကျွန်တော်ဘာလို့ပေါင်းနေလဲကျွန်တော်ကလည်းလူတွေလိုက်တက်နေကိုကြီးလူလိုက်တက်နေအောင်မဟုတ်ဘူးကျမလည်းကျမရဲ့ပုံလို့တပုံလောက်ရဲလို့ချစ်ခဲ့ပါတော့လူပြာဒီကောင်ရက်ကနေမတော့အောင်စေမင်းညာတော့ကြောက်ပါဦးဦးရဲ့ကောင်ဆိုလို့ဘင်းပြောက်တဲ့ကြံနေပါကျွန်တော်ဘာတွေ့